အားလုံးပဲမင်္ဂလာပါစိုးတူရန်ကုန်မှာကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့ဖုန်းနဲ့စာရိုက်လေ့ကျင့်နေတဲ့သူတွေအတွက်မြန်မာအင်္ဂလိပ်ကိုရီးယားဂျပန်စတဲ့ဘာသာစကားမျိုးစုံကိုစာရိုက်လေ့ကျင့်လို့ရမယ့် Bluetooth keyboard လေးနဲ့မိတ်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီ Bluetooth keyboard လေးတွေကဆိုလို့ရှိရင်ဖုန်းအမျိုးအစားမရွေးအနေမြင့်မရွေးပဲ Bluetooth ပါတဲ့ device တိုင်းမှာအသုံးပြုလို့ရတာမှာပဲဖြစ်ပါတယ်အရာအနေနဲ့ကတော့ရှေ့အောင်ပါပြီးတော့ကြတော့ကျွန်တော်တို့ဒီမှာဝယ်ယူမယ်ဆိုလို့ရှိရင်အမဲရောင်လေးနဲ့ပန်းရောင်လေးမှာမြန်မာစတစ်ကာ3000ကျပ်တန်လေးနဲ့မောက်ပတ်3000ကျပ်တန်လေးကိုလက်ဆောင်ပေးသွားမှာပဲဖြစ်ပါတယ် promotion color လေးကိုတော့ကျွန်တော်တို့လက်ကုံဒီသတ်မှတ်ပေးထားပြီးတော့ကြတော့ promotion color လေးမကုန်ခင်မှာ order လေးတွေကြိုတင်ထားလို့လည်းရပါတယ်ဒီ Bluetooth keyboard လေးတွေရဲ့ဈေးနှုန်းလေးကတော့3200ကျပ်တိတိတာကျတဲ့မှာပဲဖြစ်ပါတယ်အသုံးပြုနည်းနဲ့ language ပြောင်းနည်းလေးတွေကိုဗီဒီယိုတက်တက်တင်ပေးထားတာရှိပါတယ်ကျွန်တော်တို့ရဲ့ PCP ကနေပြီးတော့လည်းလာရောက်တောင်းရနိုင်ပါတယ်ဒီကောင်လေးတွေကိုကြိုက်လို့မာယိုချင်နေဆိုလို့ရှိရင်စိုးတူရန်ကုန်ရဲ့ PCB သို့မဟုတ်3945119959ကနေပြီးတော့လည်းဆက်သွယ်မာယူစုံစမ်းနိုင်ပါတယ်ဝယ်ယူအားပေးတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ